e ti hane lo pho pya ma nga cha ji nga cha ji nga cha ji ti ya lo pho ya au mai nga ga sai dai pai la ti la nga cha ji nga cha ji nga cha ji twa cha ka ma na sa rong tong nei lo ja nga cha ji ba ho de nga nga cha ji be le shwe ngwe chao da pya nya so le a nya ji be နာကမန်ကိုချိလိုက်တော့ချိုးတယ်တပိုးကလည်းကောင်းတယ်ပတ်ဆံရည်လည်းထိုးတယ်ကြိုက်တဲ့နေရာလက်ညှိုးထုတ်ငါပိုင်တော့ပေါ့ခွဲကားတစ်ပေပေါ်မှာလက်ကထားမကိုင်းမရောမယ်ရောလို့လို့ရောက်တက်လာရင်ပတ်ဆံတုံးနဲ့ပြစ်ပေါက်ချစ်သူကတော့အများကြီးပဲတရက်တကတစ်လည်းရောက်ဆွဲပြီးဆွဲစီမယ်ကွဲပြီးကွေးပဲကွဲဆယ်လီကြီးပဲပြီးတော့ဖဲကြီးပြီးသေးပါ Facebook မှာ follower ကတန်းချီပါတယ်ညော့နမ်းပြီးနမ်းပြီးကွန်နဲ့ sorry ရမ်းချီပါတယ်အမျက်နာကိုမြင်ပြီးတော့ခလေးတို့လွမ်းမိတယ်ဆိုပြီးပိတ်တော့ရချောငါချန်ရှေးမှာပန်းစီလာချဲခြံထဲမှာချင်းသေးချောက်ကမွေးချပါတယ်ပြောလိုက်ရင်လန့်သွားမယ်လမ်းစရာတွေပြန်စားတယ်သုံးပြုပြီးခံစားနေတန်လေးရရမွေးမှာနဲ့ဟောပတ်ဆက်ကောင်ကလေလို့တော့ကိုတော်ကြီးလေးလုံးနဲ့ကပတ်ဆက်လေးဆိုရေတော့မဆုံးဟေးငါချာကြီးဟေးငါချာကြီးငါချာကြီးချွာတာမဟုတ်ဘူးမင်းတို့လေးရတီထားနေလို့ပြပြမှာဟေးငါချာကြီးဟေးငါချာကြီးငါချာကြီးအတီးရလို့ပြောရအောင်မင်းငါကစိတ်တိုင်းပိုင်လာတက်လာဟေးငါချာကြီးဟေးငါချာကြီးငါချာကြီးချွာချက်ကမနှဆာတော့တော့နေတော့ကြဟေးငါချာကြီးပါဟုတ်တယ်ငါငါချာကြီးပဲလေးရွှေငွေကြောက်တာပြန်ရဆိုးလေးအများကြီးပဲဟေးစတိုင်ဒီဇိုင်းကလာပါညာနေသားကတော့ရှယ်ပဲကွာဘယ်ပွဲမှာဘလို့တွေ့ဘယ်စော်လေးနဲ့တဲ့သွဲမှာစိန်လက်ကောက်တဲ့လက်ကားပိတ်မဲ့ဘပုတ်ကိုတာဖတ်ထားပိတ်မိကနတ်မီလေးလို့လာဟုတ်တယ်ငါကနတ်သားလေးကဲဒါကကြွားတာမဟုတ်ရှိရလေးပြောပြတာလောကမှာမဆန့်ရှိလဲမြေတားတရားတွေပွားများကွာအပြင်းပြေလူတတ်ပါတယ်ဒါတော့ငါကသောတော့ပါငါမနေ့လောက်ကြလဲကြာရောလက်တင်ညောင်းမီမောသွားမှာချစ်သူလေးနဲ့ရှော်မင်းထွက်မယ်အော်စီမှာဈေးဝယ်ဘိုးချင်းသားတွေပေးမယ်နင်းကြိုက်ရရွေးချက်ချစ်တတ်ပါတယ်ခလေးလေးအဲ့တော့မင်းနဲ့မွေးမယ်ပတ်စံနေမင်းလုံးကြမယ်ညာဘက်ဆိုရင်ပြေးတယ်။ဖျားတရားလဲလုပ်ပါရဲ့တန်တရားတလျှောက်မှာအမားအမှန်တွေခွဲကြတင်မှာကငါမကြောက်ပါ။စကားမများနဲ့ပေါ့ပါငါရှောင်ပါတယ်မကောင်းတာ။ရိုးသားပြီးချမ်းသာတယ်ငါကမီလီယံနာတယောက်ပါ။ဟေးငါချာကြီးဟေးငါချာကြီးငါချာကြီးချွာတာမဟုတ်ဘူးမင်းတို့လေးရဲ့တည်ထားနေလို့ပြောပြမှာ။ဟေးငါချာကြီးဟေးငါချာကြီးငါချာကြီးအတီးရလို့ပြောရအောင်မင်းငါကစိတ်တိုင်းပိုင်လာတက်လား။ဟေးငါချာကြီးဟေးငါချာကြီးငါချာကြီးချွာချက်ကမနှဆာတော့တုံးနေလို့ကြ။ဟေးငါချွာကြီးပါဟုတ်တယ်ငါကြွားကြီးပဲလေးရွှေငွေကြောက်တာကညာဆိုးလေးအများကြီးပဲဟေး Ray Park ကို New York မှာစားရည်ဖပါဆိုးလေးအကြောင်း900မကငါရဲ့ခါပကတာကြွားချက်ကအားပြိုးတဲ့ဖတ်မေရောက်နာကလာတာနန်းပေးတဲ့24နာရီငါရဲ့ပါနှစ်ဖက်မှာကွာ New ကနဲ့စင်ကန်ဒီဆိုးတွေအများကြီးချက်အပိုင်းနဲ့လမ်းမကင်းနေ Friday ကာဒီလက်ညာလို့ဖုန်းနဲ့လာတာပိန်နဲ့မေတော့နာကြီးချက်အချိုးပြန်ချစ်ပေးပါဆိုးပြီးဒူးတော့ကအားကြီးဖတ်ဟေးငါကြွားကြီးဟေးငါကြွားကြီးငါကြွားကြီးကြွားတာမဟုတ်ဘူးမင်းတို့လေးရဲ့တည်ထားနေလို့ပြပြဟေးငါချာကြီးဟေးငါချာကြီးငါချာကြီးအတီးရလို့ပြောရအောင်မင်းငါကစိတ်တိုင်းပိုင်လာတက်လားဟေးငါချာကြီးဟေးငါချာကြီးငါချာကြီးချွာချက်ကမနှဆာတော့တုံးနေလို့ကြဟေးငါချွာကြီးပါဟုတ်တယ်ငါငါချွာကြီးပဲလေးရွှေငွေကြောက်တာကညာဆိုးလေးအများကြီးပဲဟေးဟေးငါချာကြီးဟေးငါချာကြီးငါချာကြီးချွာတာမဟုတ်ဘူးမင်းတို့လေးရဲ့တည်ထားနေလို့ပြောပြမှာဟေးငါချာကြီးဟေးငါချာကြီးငါချာကြီးအတီးရလို့ပြောရအောင်မင်းငါကစိတ်တိုင်းပိုင်လာတက်လားဟေးငါချာကြီးဟေးငါချာကြီးငါချာကြီးချွာချက်ကမနှဆာတော့တုံးနေလို့ကြဟေးငါချွာကြီးပါဟုတ်တယ်ငါငါချွာကြီးပဲလေးရွှေငွေကြောက်တာကညာဆိုးလေးအများကြီးပဲဟေး